တမျိုးသားလုံးကျမ်းမာကြံ့ခိုင်ရေးအတွက်အထောက်အကူဖြစ်စေရေးပြည်သူများတည်ရင်တပ်ဖွဲ့များဝန်ထမ်းများပျော်ပျော်ရွှင်ရွှင်စီစီလုံးလုံးဖြင့်ချစ်ခင်ရင်နေမှုရရှိစေရေးတို့အတွက်ရည်ရွယ်ပြီးခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ကကြီးမူခြင်းပါသည့်2024ခုနှစ်86နှစ်မြောက်လွတ်လပ်ရေးနှင့်အထင်အမှတ်အားကစားပြိုင်ပွဲများကိုရှမ်းပြည်နယ်အရှေ့ပိုင်းမိုင်ရောင်ခရိုင်မိုင်ရောင်မြို့နယ်တွင်ကျင်းပလက်ရှိပါရရှင်ထို့သို့ကျင်းပလက်ရှိရာထုတ်စီတိုစက်တောင်ညိုက်ပိုက်ကြော်ချင်းစသည့်အားကစားပြိုင်ပွဲများကိုမြို့နယ်အသွင်ရှိအားကစားကွင်းအားကစားရုံများ၌ယနေ့နနက်၈နာရီခွဲမှစတင်ပြီးကျင်းပရာခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌခရိုင်အုပ်ချုပ်ရေးမှူးဦးထွထွနိုင်နှင့်အဖွဲ့ဝင်များမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးစိုးသက်ဆွေနှင့်အဖွဲ့ဝင်များတည်ရင်တပ်ဖွဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများဝန်ထမ်းများပြည်သူများအားကစားဝတ္တနာရှင်များတွားရောက်ကြည့်ရှုအားပေးခဲ့ကြကြောင်းတရားပါရရှင်ကျွန်မကတော့နောင်စီဖောင်းပါရှင်